แกมันตะคือเราเปล่าเปล่าจริงๆบาเลยสรุปเนาะจนเราบาเปล่าจริงๆนะเลยสรุปที่มาเมสเซจเจอร์ group เนาะเมสเซจเจอร์group เนี่ยจนเราแชทบอทอภเผ่เนาะเปล่ามาเลยเนี่ยแชทบอทอภเผ่เนาะแชทบอทอภเผ่ที่มาก็แล้ว A21 ဖျားသခင်ကြီးကောင်းကြီးမင်္ဂလာယူဆောင်လာသည်ကျွန်တော်ပြောချင်တာကသူတို့ကိုကျွန်တော်မေတ္တာနဲ့အေးဆေးဆေးပြောတယ်เนาะကျွန်တော်ဘယ်လိုပြောလဲဆိုတော့ကျွန်တော်ကညပဲအလုပ်လုပ်တယ်ကျွန်တော်နေကင်းမှာပြန်လာရည်တယ်ကျွန်တော်ကမြန်မာနိုင်ငံမှာမဟုတ်ဘူးကျွန်တော်အမေရိကန်မှာနေပါတယ်လာပြီးတော့မနှောက်ယှက်ပါနဲ့ဒီဂရင်းဂရင်းတကွန်ကွန်နဲ့စားတွေမပို့ပါနဲ့ message ဒီမလုပ်ပါနဲ့ကျွန်တော်ပြောပါတယ်အဲ့တော့သူတို့ကနားလည်းမထအောင်နားမထအောင်တော့ကျွန်တော်ဓာတ်တွေကို screenshot လုပ်တယ်လုပ်ပြီးတော့ကျွန်တော်ရဲ့ Facebook ပေါ်မှာကျွန်တော်ပြန်တင်တယ်တင်တဲ့အခါကျတော့မလုပ်လဲဆိုတော့เนาะကျွန်တော်ကလူမှုစမ်းကျင်တယ်လူခွင့်ရေးမရှိဘူးလူမှုစမ်းကျင်တယ်ဆိုပြီးတော့ကျွန်တော်ရဲ့ Facebook အကောင့်ကိုခဏခဏသူတို့လက်ပိတ်ပါတယ်ကဲအဲ့တော့ဒီမှာပါလဲ Hello တဲ့ညီကိုတို့ဖျားသခင်၌ညီတဲ့ချင်းရှိပါစေတော့တဲ့အတင်တို့ဒီအီစာအုံငယ်မှာတဲ့ဘာသာကမအံ့ဩပါနဲ့ပါတယ်ပါတယ်ရှောက်ပြောတာလည်းမသိဘူးကျွန်တော်လည်းနားမလဲဘူးเนาะမအံ့ဩပါနဲ့တဲ့စာအုပ်ကြီး The day a chill lemia gara လို့မသွားပါစေနဲ့ဖျားသခင်နဲ့ချစ်ချင်းကျွန်တော်ဒီတင်လာတော့ပေါ့နော်ကျွန်တော်စိတ်ချင်းပေါ့နော်ဒီကောင်မကကျွန်တော်ကြည့်တာဝိုးရင်းမဟုတ်ပါဘူးပမာမမဟုတ်ပါဘူးတယုံမာတွေပါနော်ဘာလို့လဲဆိုတော့သူတို့စာရေးတာကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာဒီကောင်မတွေပမာမမဟုတ်ပါဘူးအယောင်ဆောင်ထားတာပါပမာမယောင်ဆောင်ထားတာပါပမာမမဟုတ်ပါဘူး ကျွန်တော်ပြောချင်တာဒီကောင်းနေဗမာမမဟုတ်ဘူးဟယ်လိုအားလုံးပဲမင်္ဂလာပါညီကိုမမတို့ကျမတို့ကမာရီတို့ခေါ်ပါတယ်ဒီနေရာမှာအားလုံးနဲ့တိတ်ဆုံတဲ့ခင်ရတာအရောက်ပါကြပါတယ်ကျွန်တော်တခင်ကိုစစ်မှန်ဒီကောင်းနေကိုရီးယားလားဗာလဲတော့မသိဘူးပေါ့နော်ကျွန်တော်လည်းသူတို့ဟာမသိဘူးသူတို့ဗမာစကားမပြောမပြတာတော့သေချာပြီ ဘာလို့လဲဆိုတော့ကဲဒီမှာတယောက်เนาะနောက်တယောက်ပြမယ်
နောက်တယောက်ကဘာသူပဲလည်းမသိဘူးဒီမှာကျတော့သူ့အကောင့်ကိုသူပိတ်ထားပါတယ်ဒီကောင်မှကျတော့သူ့အကောင့်ကိုသူပိတ်ထားပါတယ်ကဲနောက်တယောက်ဒီမှာလည်းကောင်မှပဲမသိပါဘူးကောင်းမလားကောင်းသီးလားကျွန်တော်တော့မသိပါဘူးဟုတ်တယ်မတွေ့လားပြောတော့ဘာသာရေးလောက်တာဘာသာရေးအကြောင်းပြောတာတဲ့သူတို့ရဲ့မျက်နှာတွေတော့မှသူတို့ကပေါ်ပေါ်အထင်းချင်းရှာရှာမပြရဲတဲ့သူတွေကိုဒါအသီးလားအမလားတော့မသိပါဘူးအဖြူရောင်လေးနဲ့တိမ်တိုင်းတဲ့သိတော့ပါဘူးကျွန်တော်လည်းမသိပါဘူးအော်ကြည်ရတာတော့အထီးဗျအထီးကမိမရှာလို့လူရောက်ကြရှာလို့အထီးဗျအမမဟုတ်ဘူးနော်ဒီကောင်ကအထီးအဲ့တော့ဒီတယောက်ကအထီးလားအမလားအော်သူကတော့အမသူ့အကောင့်ပိတ်ထားပါလေဗျ Okay နောက်တယောက်ကတော့သူကအထီးလားအမလားအော်သူကတော့အမပါသူကတော့အမဒါပေမဲ့ဒီကောင်မကကျွန်တော်ထင်တာကိုရီးယားလားဒါမှမဟုတ်တရုတ်လားနှစ်မျိုးနှစ်ခုတစ်ခုခုပဲပေါ့နော်ကျွန်တော်လူမျိုးရေးခွဲခြားပြောတာမဟုတ်ပါဘူးအမှန်တကယ်တော့သူတို့နားလဲတာလည်းမဟုတ်ဘဲနဲ့ရှောက်ပြီးတော့သူတို့ကရှောက်ပြီးတော့လှုပ်နေအဲ့ဒါကိုကျွန်တော်ပြောချင်တယ်ပြီးတော့ဒကွင်းကွီတကွန်ကွန်နဲ့လူမှုရေးနားမလဲဘူးပေါ့နော်လူမှုရေးနားမလဲကျွန်တော်ကလူခွင့်ရေးချိုးဖောက်တယ်လို့အမြဲတမ်းပြောခံရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲဒီကောင်မလည်းပါတယ်စောင်းနှင်းဖြူညီမတဲ့။ဘာလဲမသိဘူး။ဒါသူတို့ရဲ့ပုံရင်းနေမဟုတ်ဘူးဒါ။သူတို့ဗမာစကားနားမလဲဘူးဘာလို့လဲဆိုတော့ကျွန်တော်စမ်းကြည့်ပြီးပြီ။သူတို့ကိုကျွန်တော်အမျိုးမျိုးစမ်းကြည့်တယ်ဗမာစကားလုံးဝနားမလဲဘူး။ဗမာစကားလုံးဝမတားဘူးဒီကောင်လေး။သူတို့ဘာလုပ်လဲဆိုတော့ဒါ Google Translate ကနေပြီးတော့သူတို့သုံးပြီးတော့ရေးနေတဲ့စာတွေပေါ့နော်အဲဒီမှာအထီးဗျဒီကောင်ကတော့အထီးဒီကောင်နေကကျွန်တော်ပြောချင်တာဘာသာရေးလောက်တာဟိုရင်းမဟုတ်ပါဘူးတကယ်ဘာသာရေးနားလည်လို့မဟုတ်ပါဘူးနော်ကျွန်တော်ပြောမယ်ဒီမန်ဒီကောင်းနေရှောက်ယူပို့နေအဲ့ဒါသူတို့ဘာသာစကားနဲ့သူတို့ရေးပြီးတော့သူတို့ဘာသာပြန်တာပါ Google Translate ကနေပြီးတော့သူတို့ဟိုတင်းနေမဟုတ်ပါဘူးပမာစကားကောင်းကောင်းရေးလဲလဲမတတ်ပါအောင်မတတာတတာအရေးမကြီးပါဘူးအဓိကကျွန်တော်ပြောချင်တာသူတို့ဘာသာစကားနားလဲတာနားမလဲတာကိုကျွန်တော်အရေးမကြီးပါဘူးကျွန်တော်တော့ပြောချင်တာကကျွန်တော်ပြောချင်တာကဘာလဲဆိုတော့အဓိကအကြောင်းရင်းအချက်ကပေါ့နော်ကျွန်တော်ညဘက်အလုံးလုံးတယ်နေကင်းမှပြန်လာဧည့်တယ်ပေါ့နော်အဲ့တော့ကျွန်တော်အတွက်အနောက်ရှက်ဖြစ်တာပေါ့ဗျာအဲ့ချိန်ကိုမအေးရဘူးတကယ်လို့အများဆုံးသူတို့နဲ့လက်ခံစကားပြောနိုင်ရင်တရက်ပေါ့နှစ်ရက်ပေါ့ဒီတော့ပဲအချိန်ပေးနိုင်မှာပေါ့နေတိုင်းကြတော့ဘယ်သူကသွားပြီးတော့လှုပ်ပေးနိုင်မှာလဲကျွန်တော်ပြောချင်တာဟုတ်ပြီလားကျွန်တော်လည်းကျွန်တော်နေတိုင်းနဲ့ကျွန်တော်ကသူလှုပ်နေတာကျွန်တော်ကသူစမ်းစာရေးတာပဲဒါပေမဲ့ဘာသာကျွန်တော်ပြောချင်တာကျွန်တော်ဘာသာစမ်းစာရေးတယ်ဘယ်သူစီမှမပို့ဘူးကျွန်တော်နဲ့အပြင်မှာဟိုရင်းပေါ့မောင်နှမလိုနေတဲ့သူတွေအာမောင်နှမလိုရင်းနှီးချစ်ခင်တဲ့သူတွေအေးအတူနေအတူသွားသူတို့အိမ်နေမှာကျွန်တော်ရောက်တဲ့သူတွေအိမ်မဲကျွန်တော်ကပို့တယ်အဲ့လိုမျိုးဟိုသူများစီသူများအိမ်တွေကိုကျွန်တော်သူများစီမပို့ဘူးအဲ့ဒါပြောကျွန်တော်အကောင့်ထဲမှာကျွန်တော်ညီကိုမောင်နှမဝင်းခွဲတွေရှိတယ်သူတို့အားဆိုရင်ခရိယာမဟုတ်ဘူးပေါ့နော်ဒီနေ့ထိအောင်ဗုဒ္ဓဘာသာဒါပေမဲ့သူတို့စီကိုလည်းကျွန်တော်ဘာမှမပို့ဘူးညီကိုမောင်နှမအရင်ဆိုပြီးမောင်နှမလည်းဆိုပြီးမဲပါတခုမှကျွန်တော်သွားမပို့ဘူးကျွန်တော်ညီကိုမောင်နှမတွေဗုဒ္ဓဘာသာတွေ
အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ရဲ့ညီကိုမောင်နှမတွေစီတောင်းမှကျွန်တော်ကပေးစာမှမပို့ဘူးဘာမှသွားမပြောသူတို့ကသူဖတ်ချင်ဖတ်မဖတ်ချင်နေကျွန်တော်အကောင့်ထဲမှာဒီလိုပဲလက်ခံထားတယ်ဆိုပြောခုပြောချင်တာကကျွန်တော်ပြောချင်တာဘာလဲဆိုတော့ကျွန်တော်အိတ်နေတဲ့အချိန်ပေါ့နော်တခါတည်းမနေညာဆိုရင်တခါမဟုတ်ဘူးနှစ်ခါမဟုတ်ဘူးသုံးခါမဟုတ်ဘူးကျွန်တော်ခါတိုင်းဆိုရင်ကျွန်တော်ဒီလိုသူတို့အဲ့လိုမျိုးလာလောက်လို့ရှိရင်ကျွန်တော်အေးစစ်စာရေးရပေါ့နော်ဘာလဲဆိုတော့ကျွန်တော်ညာအိတ်ညာပဲအလုံးလုံးတယ်ကျွန်တော်အိတ်နေတယ်လို့ကျွန်တော်ပြောတာလာပြီးတော့မလောက်ပါနဲ့မနောက်ရက်ပါနဲ့ကျွန်တော်ပြောချင်တာကျွန်တော်တို့မှာအမေရိကန်နိုင်ငံမှာကမြန်မာနိုင်ငံမှာလို့မဟုတ်ဘူးအချိန်ကိုအချိန်နဲ့သွားအချိန်နဲ့ပဲအသက်ရှင်နေရတာပြောရမယ်ဆိုကျွန်တော်တို့ကအချိန်နဲ့ပဲအသက်ရှင်ရတယ်စောစောအချိန်နဲ့အိတ်တယ်အချိန်နဲ့ထရတယ်အချိန်နဲ့သွားရတယ်အချိန်နဲ့ပြန်လာရတယ်အချိန်နဲ့လှုပ်လှုပ်ရတယ်ကျွန်တော်လှုပ်လှုပ်တာတရက်ကို14နာရီလှုပ်တယ်14နာရီလှုပ်လှုပ်တော့ကျွန်တော်ကပြန်လာအိတ်ဖို့ရအချိန်မရှိဘူးပို့ပြီးတော့နော်တရက်ကိုကျွန်တော်14နာရီလှုပ်လှုပ်တယ်14နာရီလှုပ်လှုပ်တော့ကျွန်တော်တော့အချိန်မရှိဘူးအိတ်နေအိတ်ရတဲ့အချိန်ကခဏလေးပဲရှိတယ်ကျွန်တော်မှာအဲကျွန်တော်အိတ်တယ်မင်းနေဟိုဘော9နာရီခွဲအီကနေပြီးတော့နေ့လေ12နာရီခွဲ10နာရီဆိုကျွန်တော်အိတ်ရပြန်ထားတယ်9နာရီကျော်ကျော်တော့ပဲအိတ်ရတယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့အသက်ရှင်နေတာကအမေရိကန်မှာကအချိန်နဲ့အိတ်အချိန်နဲ့သွားအချိန်နဲ့လာအချိန်နဲ့စားပေါ့ကျွန်တော်တို့အချိန်တန်မှာအိတ်ရမှာဖြစ်တယ်မလဲဆိုတော့လူတွေကအလိုက်လဲမသိဘူးသူတို့ဖះအကြောင်းတရားအကြောင်းပြောကျင်တယ်သူတို့ကသူပြောဗောဖះအကြောင်းတရားအကြောင်းသူကသူ Facebook သူ့အကောင့်မှာသူရေးဗောဟုတ်ပြီလားသူ Facebook အကောင့်မှာသူရေးလေသူများဖတ်စေခြင်းရင်သူများနားလဲစေခြင်းရင်စာနဲ့သေချာရေးဗောရေးပြီးတော့တင်ဗောသူများဖတ်စေခြင်းနဲ့သူများသိစေခြင်းနဲ့ဆိုရင်ကိုယ့်သူ video file လောက်ပြီးတော့တင်ဗောစိတ်ဝင်စားတဲ့သူကြိုက်တဲ့သူနားထောင်လေးမပေါ်အားလို့ရှိရင်သူများကြည့်လိမ့်မပေါ်သူများအချိန်ပေးနိုင်ရင်ကြည့်လိမ့်မပေါ်เนาะကျွန်တော်ပြောချင်တာကအခုကမဟုတ်ဘူးလာပြီးတော့ message မှာလာပြီးတော့ glue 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 နဲ့ခေါ်တယ်ခေါ်တော့ကျွန်တော်ကအချိန်တိုင်းမှာမအိပ်ရဘူးမအိပ်ရတော့လူဟာဒေါသအကြတစ်ခါနှစ်ခါနှစ်ခါနေသုံးခါသုံးခါနေလေးခါဆိုရင်လူကဒေါသထွက်လာတော့သာထွက်လာရင်ကျွန်တော်တို့အကုသို့ဟိုတင်းပေါ့အကုသို့ဖြစ်တယ်ဘာလို့လဲဆိုဖုံးကသူတို့ခေါ်လဲဆိုပြီးပိတ်လိုက်မယ်ပိတ်လိုက်မယ်ဆိုကျွန်တော်တခြားအလုပ်တွေရှိသေးတယ်လေသူတို့နဲ့မဆက်ဆွယ်ခြင်းလို့ပိတ်လိုက်တာဟုတ်တယ်ဒါပေမဲ့ကျွန်တော်တခြားလူတွေရခေါ်เสียရှိတယ်တခြားလူတွေနဲ့ပြောเสียရှိတယ်ကျွန်တော်အလုပ်နဲ့ပြောเสียရှိမယ်အဆက်ဆွယ်ရှိမယ်ဖုံးသုံးတယ်ဆိုတာသူတို့နဲ့သူများနဲ့လိုက်ပြီးတော့စကားပြောဖို့လည်းမဟုတ်ဘီရန်နေဘက်တဲ့ဒီလာလုံနေတဲ့ဒီအကြောင်းအရာတွေကျွန်တော်ပြောရလွန်ခဲ့တဲ့10နှစ်တည်းကပြောတာကျွန်တော်ပြောတိုင်းလူတွေကကျွန်တော်အကောက်ပိတ်တယ်အခုလဲကျွန်တော်ပြကျင်တယ်မလဲဆိုတော့လူတွေကပြောစကားလဲနားမထောင်ဘူးဘာလဲမသိဘူးပထမဆုံးမွေးဖွားခြင်းဘာလဲမသိဘူးကျွန်တော်ပြောမယ်ကျွန်တော်သူတို့တဲ့စာကျန်းစာရေးပါတယ်အဲ့ဒါကျွန်တော် Facebook အကောင့်နေအများကြီးရှိပါတယ်ဒီမှာကျွန်တော်ရေးထားတဲ့ Facebook တွေကျွန်တော်ရဲ့ website တွေရှိပါတယ်ဒါဘာဇော်ကြီးနဲ့ရေးထားတာမလို့ဖတ်လို့မရဘူးကျွန်တော်ရေးတဲ့စာကနည်းတဲ့စာမဟုတ်ပါဘူးသူတို့စာရေးတယ်ဆိုတာဘာတွေလဲเนาะကျွန်တော်ပြမယ်သူများတွေစာရေးတယ်စာရေးတယ်တရားဟောတယ်ဆိုတာကျွန်တော်မမီဘူးလာလုံနေနဲ့เนาะดีมั้ยดีมั้ยจอจีเนี่ยยีท้าได้สาริมุโลอะหมายยีเว้ยจนสาริရှိတယ်จนเว็บไซต์ดิอะหมายยีရှိတယ်ဟုတ်ပြီလားအဲ့တော့ဒါတွေမကားသေးဘူးจนထပ်ပြမယ်
ရှိသေးတယ်ကျွန်တော်ပြမယ်ဟဲ့တော့ကျွန်တော်ပြမယ်ဒီမှာဆိုရင်ကျွန်တော်ဝက်ဆိုက်တည်နေတယ်မယ်ဒီမှာကျွန်တော် website တွေကြည့်တိုင်းမယ်ဒီမှာလည်းရှိတယ်ဒီမှာလည်းရှိတယ်မြန်မာလိုကောင်းကောင်းဖတ်လို့ရတယ်ဒါဇော်ကြီးခေကဇော်ကြီးအဲ Unicode ခေမှာရေးရစားဒီမှာလည်းဖတ်လို့ရတယ်ဒါ Unicode ခေရောက်မှရေးရစားမို့အခုကကျွန်တော်အလုပ်တစ်ဖက်နဲ့မအားလို့မရီးပဲနေတာပဲရှိတယ်။စာတွေကျွန်တော်မှအများကြီးရှိတယ်ရီးပြီးသား။ Okay ။အဲ့တော့ကျွန်တော်ကသူများလည်းသွားပြီးတော့အယော့ဖားပါလို့လည်းသူများလည်းမပေးဘူး။သူများလည်းမခိုင်းဘူး။ဖားချင်တဲ့သူဝင်ဖား။ဒါပေမဲ့ကျွန်တော်ပြောချင်တာကနော်ဒီဒီအဖွဲပေါ့နော်ဒီအဖွဲမှာဘယ်သူကဥစည်းဥဆောင်လုပ်နေတာလဲဆိုတာတော့ကျွန်တော်လည်းမသိပါဘူးနော်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်လည်းတရားဟောဆရာတရားအနေနဲ့ကျွန်တော်လည်းလုပ်ဖို့ပါတယ်ဒါပေမဲ့ကျွန်တော်အမေရိကန်မှာရောက်တယ်ကျွန်တော်သူများခိုင်နေကျွန်တော်ပြန်မလုပ်တော့ဘူးပေါ့နော်ကျွန်တော်ကသူဒီလိုပဲအရာသပွားနေနေတယ်အသင်းသားတယောက်အနေနဲ့နေတယ်ကျွန်တော်ဘာလို့ပြောချင်လဲဆိုတော့ဒီအဖွဲ့ဒီ group ကိုဦးဆောင်နေတဲ့သူပေါ့နော်ဥပမာလူတယောက်နဲ့ကိုကဘာသာရေးကြောင်ဆွေးနွေးခြင်းနဲ့ပဲပြောဖြစ်ဖြစ်အကွက်ဈေးရောင်းခြင်းလိုပဲဖြစ်ဖြစ်အလူမှုရေးရာဆက်ဆံခြင်းလိုပဲဖြစ်ဖြစ်လူတယောက်ကိုဒီလိုမျိုးသွားပြီးတော့ချက်ချင်းကြီးဘုံတိုင်းဆိုပြီးတော့မင်းကငါခင်တယ်မင်းနဲ့ငါအတူသွားနေလိုက်နေမယ်လို့ဒီလိုမျိုးပြောလို့မရဘူးမင်းနဲ့ငါအတူတွဲမယ်အတူပေါင်းမယ်လို့ပြောလို့မရဘူးလူတယောက်ကိုချင်းကတ်တယ်ဆိုတာကလူတယောက်ကိုဥပမာပေါ့နော်မင်းကလေးတယောက်ကိုချင်းကတ်ခြင်းနဲ့ပဲဖြစ်ဖြစ်ဥပမာအဖြစ်ကျွန်တော်ပြောမင်းကလေးတယောက်ကိုကိုယ်ကသူ့ကိုရည်စားစကားပြောခြင်းလို့ချင်းကတ်တယ်ပဲဖြစ်ဖြစ်အဲလူတယောက်နဲ့ခင်မင်ခြင်းလို့သူ့အကြောင်းကိုသိခြင်းလို့သူ့ကိုချင်းကတ်တယ်ပဲဖြစ်ဖြစ်ကျွန်တော်ကမင်းအကြောင်းဟေ့မင်းအကြောင်းငါသိခြင်းတယ်လို့သွားပြောလို့မရဘူးဖြစ်ဖြစ်ချင်းချင်းကတ်ယူရတယ်လူတယောက်အကြောင်းကိုကိုသိခြင်းတယ်ပြပြချင်းသူနာကိုရောက်အောင်ကိုဘယ်လိုသွားရရမလဲဆိုတာကိုအဲ့ဒါအုံနောက်သုံးရတယ်နော်ညံသုံးရတယ်ချင်းကပ်ပြီးကမှအဲ့ဒီလူတယောက်နာမှာယင်းနီးအရင်သူနဲ့အရင်ယင်းနီးသွားပြီလားယင်းနီးသွားပြီဆိုရင်သူအချောင်းကိုလေ့လာလို့ရတယ်သူအချောင်းကိုအမေးစရာမလိုဘူးသူရဲ့စကားသံနဲ့တင်ကျွန်တော်တို့ကလိုက်ဖမ်းလို့ရတယ်အဲ့တော့လူတယောက်နဲ့ယင်းနီးခြင်းနဲ့ဆိုရင်ပထမဆုံးအာကျွန်တော်ရဲ့နာမည်ကမောင်ဖြူပါကျွန်မရဲ့နာမည်ကမန်နီပါစသဖြင့်ဒီပထမဆုံးယဉ်သိမှုကိုယူရမယ်ပြီးသွားလို့ရှိရင်နော်တဆင့်ရင်းသွားမယ်ကဲကျွန်တော်ကတော့ဘလို့ပါလုပ်တယ်ကျွန်တော်ကတော့ဘာဝါသနာပါတယ်ကျွန်တော်ကတော့ဘာအလုပ်ကင်လုပ်တယ်ပေါ့နော်စသဖြင့်မိတ်ဆက်မယ်မိတ်ဆက်ပြီးတော့ဖြည်းဖြည်းချင်းကိုဖြစ်ချင်တာကိုကိုယ်သူဆွဲယူမယ်ဒီလိုလိုမျိုးလာရမယ်အခုကဘာမှမတဖဲနဲ့ online facebook ပေါ်ကနေပြီးတော့လာပြီးတော့ friend လုပ်တယ်တငယ်ချင်းဖြစ်သွားတယ် facebook ပေါ်မှာတငယ်ချင်းဖြစ်သွားတယ်လူတယောက်ကို we messenger မှာဝင်ပြီးတော့စာပို့မယ် green green glag glag နဲ့အဲ့မျိုးလောက်သွားမယ်ဆိုရင်ကျွန်တော်ပြောမယ်တချို့ကလူတွေကကျွန်တော်ပြောမယ်တချို့ကကျွန်တော်တို့အမေရိကန်နိုင်ငံတောင်မှာအချိန်ကာလချင်းမတူပါဘူးကျွန်တော်ပြောချင်တာကနော်ဒီနေ့ကျွန်တော်နဲ့အာရီဇိုနာနဲ့ဆိုရင်အခုချိန်ခါမှာဆိုရင်ဟိုမှာကျွန်တော်စီမှာအခုညနေ6နာရီဆက်ခွန်ပေါ့နော်အာရီဇိုနာမှာဆိုရင်6နာရီနဲ့ဝါရှိတယ်အာ9နာရီနဲ့18မိနစ်ရှိမှာနော်အဲဒီကနေပြီးတော့တခြားနေရာတွေမှာသိပ်မကွာဘူးဒီကျွန်တော်တို့အမေရိကန်မှာအများဆုံးအပြင်ကွာတာကယ်လီဖိုးနီးယားပြည်နယ်က
California Pine ye piro Washington Washington ye Washington DC ye bo no ai di Washington DC bet ka do a chain blao le ma thi khu pe chain ne do chano ma thi u da ba mai chano yau phu de niya de chano yau de niya de so yin chano thi de ba lo le so ro chano lo American naingan ta naingan ne bae no da ba mai lien bian ne twa da chano lo 7 nai khyi bo no 7 nai khyi go chano lo di ya ni pyo a chain ji go chin chi me so yin Hawaii ne chano niya ne so yin banana กว่า ले ဆိုတော့ကျွန်တော်နေရာခုကျွန်တော်နေတဲ့နေရာနဲ့ဆိုရင် 6 နာရီกว่าเลยဆိုတော့ကျွန်တော်နေတဲ့နေရာနဲ့ဆိုရင်6နာရီกว่าတယ်ဘာလို့လဲဆိုတော့ဟာဝိုင်နဲ့ကျွန်တော်နေရာနဲ့ဆိုတော့6နာရီกว่าတယ်တချို့နေရာတွေမှာဆိုရင်ဒီမှာဟိုမှာနေ့ဒီမှာမနေ့ဟိုမှာနေ့လေဒီမှာမနေ့ပဲရှိသေးတယ်ပေါ့နော်အမေရိကန်နိုင်ငံမှာတော့မှာ အချင်းကလာခြင်းမတူဘူးပေါ့နော်ဒါကြောင့်ကျွန်တော်ပြောချင်တာတချို့သူတွေကကျွန်တော်တို့စကားပြောเสียရှိလို့ရှိရင်ကျွန်တော်တို့ဖုန်းမခေါ်ဘူးဘာလို့လဲဆိုဖုန်းမခေါ်ဘဲနဲ့ကျွန်တော်တို့ဘာလုပ်လဲကျွန်တော်တို့အသံပိုင်းလေးပို့ထားခဲ့တယ်ကျွန်တော်အေးမင်းနဲ့တွေ့ကျင်တဲ့ဥပမာကျွန်တော်အသိရှိတယ်မနီအေးမနီရေမနီပဲချိန်အားလဲကျွန်တော်တို့တစ်ချက်လောက်ဖုန်းပြန်ခေါ်ပါကျွန်တော်တို့ပဲချိန်ပဲနေရာအပ
ောက်ပါမမကြီးကျွန်တော်တို့ဒီလိုမျိုးဆက်သွယ်ရတယ်အဲ့လိုမျိုးသွားပြီးတော့ green green ควန် green green ควန်เนี่ยသူကအလုံးလုံးနေတဲ့အချိန်ထဲမှာလာကျွန်တော်ပြောရမှာเนาะသူများအလုံးလုံးနေတဲ့အချိန်မှာလာဒါမှမဟုတ်ရင်အိတ်နေတဲ့အချိန်မှာလာသူများထမင်းစားနေတဲ့အချိန်မှာလာဒါကိုရှိသေးတယ်အဲ့တော့ကျွန်တော်ပြောနေတာကကျွန်တော်ပြောလို့ရှိရင်သူတွေအများကြီးအများသောအားဖြင့်မကြိုက်ဘူးပေါ့နော်အာကျွန်တော်ကလူမှုစမ်းကျင်တယ်ကျွန်တော်ကလူမှုစမ်းကျင်တာလားခင်ဗျားတို့ကိုပညာပြောပညာပေးတာလားတော့မသိဘူးနော်အဲ့တော့စဉ်းစားကြည့်ပေါ့ကျွန်တော်ဒီတိုင်းမဟုတ်ဘူးခင်ဗျားတို့ကိုလူတကာစီအောင်ကိုကျွန်တော်ကအွန်လိုင်း Facebook ပေါ်မှာကျွန်တော်ပြန် online Facebook မှာလည်းတင်မှာကျွန်တော် YouTube မှာလည်းသွားတင်မှာအဲ့တော့ကျွန်တော်ပြောနေတာကဘာလဲဆိုတော့ကျွန်တော်တို့အမေရိကန်နိုင်ငံမှာပြင်းနေတပြင်းနေနဲ့တပြင်းနေဟိုအချိန်ကာလမတူဘူးအဲ့တော့ကျွန်တော်ကစကားပြောခြင်းနဲ့မန်နီနဲ့စကားပြောခြင်းနဲ့မန်နီကျွန်တော်ရေမန်နီကိုတွေ့ခြင်းနဲ့မန်နီကကျွန်တော်ကိုဘယ်ချိန်အားမလဲအားရကျွန်တော်ဖုန်းပြန်ခေါ်ပြပါမစားလေးပို့လိုက်တဲ့တချောင်းတချောင်းအေးဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောမယ်သူများအိတ်နေတဲ့အချိန်မှာကိုကဖုန်းသွားခေါ်လို့ရှိရင်သူများနိုးသွားပဲနိုးသွားရင်သူအလုံးနောက်ကြမယ်ဒါမှမဟုတ်ရင်အဲ့ရှင်မူတို့နဲ့အချင်းဟိုသူဖုံးအလန်းရှိတယ်ဗျာအလန်းကနေသူထသွားမယ်အေးရင်မဝဘူးနော်အေးရင်မဝလို့သူအဲ့ဒီအလုတ်ချင်းရောက်ပြီးသူများအလုတ်ချင်းကိုကိုကသွားစကားအဲ့ချင်းနဲ့အဲ့တဲ့ချင်းမဖြစ်ဖြစ်အလုတ်ချင်းမှာအလုတ်ချင်းမှာသွားစကားပြောမိရင်အလုတ်မန်နေဂျာကတွေ့သွားရင်မလုပ်နဲ့အလုတ်ထဲကအဖြုတ်ခံရမယ်တိအချက်နော်ဖုံးပြောတယ်အလုတ်ဖြုတ်ခံရမယ်ဒါမှမဟုတ်ဘူးဆိုရင်သူအေးရေကိုဝဝမအေးရအောင်အေးရေဝဝမအေးရတဲ့အတွက်ကြောင့်ဒီမှာပြောမယ်သူကားမောင်းမယ်ကားအက်ဆီဒန့်ဖြစ်တယ်အိမ်ငိုက်မယ်ကားထဲမှာအိမ်ငိုက်မယ်ကားမောင်းရင်အိမ်ငိုက်မယ်အက်ဆီဒန့်ဖြစ်မယ်ကားတိုက်မှုဖြစ်မယ်ကားတိုက်မှုဖြစ်ရင်သူလည်းမကောင်းဘူးဘေးတရားလည်းမကောင်းဘာကြောင့်လဲကျွန်တော်ကြောင့်ဖြစ်တာနော်အဲ့ဒါဘာကြောင့်ကျွန်တော်ကြောင့်ဖြစ်တာလဲကျွန်တော်ပြောတယ်ဥပမာမန်နီအိတ်နေတာကိုကျွန်တော်သွားပြီးဖုံးပြောတယ်မန်နီကဘာလို့ဆိုတော့အာလူမှုရေးအရာအာနာလို့စကားလက်ခံစကားပြောလိုက်တယ်သူအေးရေးမဟုတ်အောင်အဲ့တော့ तू အလုတ်သွားရမယ်ချင်းကမ်းမောင်းမယ်ဒါမှမဟုတ်ရင် तू အလုတ်နောက်ကျမယ်လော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 နဲ့ तू သွားမယ်အချိန်နောက်ကျလို့အဲ့ခါကျတော့ तू များအတွက်အနောက်ရှက်မဖြစ်ဘူးလားကျွန်တော်ပြောမယ်နော်သေချာနားထောင်ကြအဲ့တော့သူများတော့အနောက်ရှက်မဖြစ်ဘူးလားမတော်လို့သူကားတိုက်မှုဖြစ်မယ်သူသေသွားမယ်အဲ့ဒီမှာခင်ဗျားတို့ပြောနေတဲ့ကဲတင်ချင်းဆိုတာဘယ်မှာလဲခင်ဗျားတို့ပြောနေတဲ့ဖျားကဘယ်မှာလဲဒီမှာလက်တွေ့ဖြစ်တာနော်ကျွန်တော်ပြောမယ်ခင်ဗျားတို့ပြောနေတဲ့ဖျားကဘယ်မှာလဲ
ယုံကြည်ခြင်းဆိုတာဘယ်မှာလဲဒီမှာအေးရမောလလက်တွေကားတိုင်မှုဖြစ်ပြီးတော့သိသွားပြီဘယ်မှာလဲခင်ဗျားတို့ပြောနေတယ်ဖေဟာခင်ဗျားတို့ခေါ်နေတယ်ဖေဟာအလုံးတော့ကြလို့အလုံးပြုတ်သွားပြီနေစရာမရှိတော့ဘူးသူများအိမ်ခန်းကပြေးစရာမရှိတော့ဘူးသူများအိမ်ဘွားမောင်းချတော့မယ်နေစရာမရှိတော့ဘူးဘယ်မှာလဲခင်ဗျားတို့ဖေဟာပြောရင်လားအမှန်တော့ကျွန်တော်ပြောမယ်ဘာသာတရားဆိုတာယုံကြည်တယ်မယုံကြည်နဲ့ကျွန်တော်မပြောဘူးကျွန်တော်လည်းခရိယန်တရားပဲဒါပေမဲ့ကျွန်တော်ပြောချင်တယ်လူတွေဟာယနေ့ခေတ်ကာလမှာဘာသာရေးကိုခုတုံးလို့စီးပွားရှာစားနေတာဒါသူတို့ကဘာလို့လဲဆိုတော့အခုလို့ကျွန်တော်အကောင့်ထဲမှာကျွန်တော်နဲ့ဘာမှစကားမပြောပြဘူးเออจนบ่าเลิกเลยจนดิอลุฎิจนเลิกเข้าปูดาเวจนตีเดบะดูเนมีเตียฮ้อเก้ปูเลยบะดูกูพยาอาจารย์บอกเก้ปูเลยไอ้ดิมามิชั่นก็เรคคอร์ดเลยเลิกไปยะเลยจนมานี่มานี่เนี่ยสกาပြောပါတယ်มานี่เนี่ยพยาอาจารย์ซွင်းนွေးပါတယ်บาอาจารย์ยาကိုจนပြောပါတယ်เรคคอร์ดเลิกอ่ะเรคคอร์ดเลิกပြီးတော့သူတို့စီကိုသွားปูလိုက်ปูလို့ရှိရင်အချင်းတိုင်းရင်သူတို့လစာပေးတယ်ဒါပါပဲအမှန်တော့အလုတ်လုတ်တယ်ပေါ့ဗျာရှင်းရှင်းလေးပါဒီအလုတ်တွေကျွန်တော်တို့လည်းလုတ်လာတာနားလေတာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကခင်ဗျားတို့အလုတ်တစ်ခုလုတ်မယ်ဆိုတာလူတိုင်းအတွက်အကောင်းတော့မဖြစ်လာနိုင်ဘူးလူတိုင်းအတွက်အကျိုးမရှိနိုင်ဘူးအဲ့တော့ကျွန်တော်ပြောချင်တာကိုတိုင်ကဒီလိုမျိုးလုတ်ကျင်နေဆိုရင် online မှာမလုတ်ပါနဲ့ online ကနေပြီးတော့เนาะ online ကနေပြီးတော့တအိမ်စင်းတအိမ်သက်သွားပါသူများအားလို့ရှိရင်လက်ခံစကားပြောလိုက်မယ်ကျွန်တော်လည်းအဲ့လိုမျိုးတအိမ်စင်းတအိမ်သက်ကျွန်တော်လည်းလုတ်ဖူးတယ် okay တအိမ်စင်းတအိမ်သက်သွားတယ်တအိမ်စင်းတအိမ်သက်သွားပြီးတော့ဖခင်ကြောင့်ပြောတယ်တရားကျမ်းစာဖတ်ပြတယ်တရားဟောတယ်ဆူတောင်းပေးတယ်ဒါကျွန်တော်တို့ online မှာလုတ်တာ online မှာမဟုတ်အဲ့တော့တင်းစင်းအတင်းကျဲသွားတယ်သူများအိမ်မှာသွားတယ်ဖျားရှိခိုးပေးတယ်စံစာဖတ်တယ်ဖျားကြောင်းပြောတယ်ဒါအဲ့ဒါအွန်လိုင်းလို့အွန်လိုင်းရနေပြီးတော့ကျွန်တော်တို့ဘာသာရေးသာသနာပြုတဲ့အလုပ်နော်အခုကခင်ဗျားတို့က Messenger မှာလာပြီးတော့တကွင်းကွင်းတကွန်းကွန်းတကွင်းကွင်းတကွန်းကွန်းနဲ့အခုလိုမျိုးလာခေါ်နေတော့ကျွန်တော်ပြောချင်တာကျွန်တော်အဲ့လိုမဟုတ်ပါဘူးတော်သေးတာပေါ့ဒီနေ့ကကျွန်တော်ဟိုတင်းအလုံးနားတဲ့နေနဲ့သွားတိုက်လို့နော်အလုံးလုတ်တဲ့နေတွေမှာဆိုရင်ကျွန်တော်ပြောမယ်ကျွန်တော်တို့အလုံးလုတ်တာလက်နဲ့လုတ်တာမဟုတ်ဘူးစက်နဲ့အလုံးလုတ်တာနော်စက်နဲ့အလုံးလုတ်တဲ့ခါမှာတခုခုအေးရမဝဘူးဂယူမူဒူနဲ့ပေါ့နော်အေးရမဝဘူးဆိုရင်အလုံးတစ်ခုလုတ်တာစက်နဲ့ဒဇုံတစ်ခုဖြစ်သွားမယ်ဒဂုံတစ်ခုဖြစ်သွားမယ်မတော်ရင်ဆက်ထဲမှာလက်နိုင်ပြီးတော့ဆက်ကိုမောင်းရင်မောင်းမိမယ်လက်ပြတ်သွားမယ်အဲ့ဒါကျွန်တော်တို့အတွက်ဆိုးချိုးကျွန်တော်ပြောချင်တယ်ဆက်မောင်းရင်လည်းအိမ်ငိုက်မယ်ဆက်ကဟိုမှာဘာဖြစ်နေလဲကိုလည်းမသိတော့ဆက်လည်းပြက်မယ်အဲ့ဒါကျွန်တော်တို့အတွက်ဆိုးချိုးကျွန်တော်တို့အလုံးလုံးနေရတာကျွန်တော်တို့ဖះဆိုတာယုံတာမဟုတ်မယုံဘူးလို့ကျွန်တော်တို့မပြောဘူးเนาะဖះကိုယုံတယ်ဒါပေမဲ့ဖះအတွက်အချိန်ပေးနိုင်ဘူးလားလို့မေးလိုက်မယ်ဖះအတွက်ကျွန်တော်တို့အချိန်ပေးနိုင်သလားကိုကျွန်တော်တို့ဆက်ပေးတယ်ဖះကလည်းငါ့အတွက်24နာရီအချိန်ပေးပြရမယ်လို့ဖះမပြောထားဘူးဒါပေမဲ့ဖះကပြောထားတာတခုတည်းပဲရှိတယ်နေတော့6ရက်လုံးလုံးအလုံးလုံးပါ9ရက်မြောက်တဲ့နေ့မှာ9ရက်တွေ့ဥပုံနေတန်ရှင်းရသောနေ့ဖြစ်တယ်အဲ့ဒီနေ့မှာနေမအသင်မစား၍အသင်ဤသာသမီအသင်ဤကျင်ယောက်ျားကျွန်မိတ်မဧည့်သည်အာဂနုအလုံးမလုံးရလို့ပြောတာအဲ့တော့ယနေ့ခေတ်ကာလခရိယန်ဘာသာဝင်တွေအများစုကတနုငနေနေ့မှာသွားဝိပုကိုကိုွယ်ပြီးတော့သူများကိုလိုက်ပြီးသက်သက်ခံနေတယ်ဒါမှန်သလားလို့ကျွန်တော်မေးချင်တယ်နော်အဲ့တော့ဒီကောင်းနေရတကယ်တော့စံစာလည်းမတတ်ဘူးစံစာလည်းနားမလဲဘူးသူတို့ဆင်ရမြင်ရတွေရှောက်ပြောမနေ့ကသူဖတ်သွားတာပါလေဟိုဘေးတန်ကြီးခုနှစ်ပါးတို့ဟိုမြင်းစည်းသူ၃ဦးတို့
ပြားလေးကျန်းကဟာတွေဖတ်သွားတယ်အဲ့ဒါအကြောင်းနေသူတို့နားလည်လို့ရှိရင်ဘေးဒဏ်ကြီးခုနှစ်ပါအကြောင်းကိုနားလည်လို့ရှိရင်တနုကနေနေကိုဘယ်တော့မှဝိပ္ပကိုကွယ်မှာမဟုတ်ဘူးရှင်းတယ်နော်ဒါပေမဲ့ကျွန်တော်မင်းညာကြည့်တော့တရားဟောတာမိမကျွန်တော်ရဲ့အသက်တာမှာဆိုရင်အမျိုးသမီးတွေတရားဟောရင် SD ပဲဖြစ်ဖြစ်နော်မ SD ပဲဖြစ်ဖြစ်မိမတရားဟောတာကျွန်တော်ဘယ်တော့မှနားမထောင်ဘယ်တော့မှလည်းစိတ်ထဲမှာဝင်စားနားလည်းမလဲမဝင်ဘူးမိမတွေတရားဟောရင်ဘယ်တော့မှအဲ့ဒီတရားနဲ့နားကိုမထောင်တာတရားဖျားရှိခိုးနေတာမိမပဲတရားဟောနေတာမြင်ချက်ချင်းထပြန်တာโอเคအဲ့တော့ကျွန်တော်အနေနဲ့မိမတွေတရားဟောတာလက်ခံတဲ့သူလည်းမဟုတ်ပါဘူးကျန်းစာနဲ့လည်းမညီပါဘူးကျန်းစာထဲမှာမိမတွေတရားဟောရမယ်သူများကိုဆုံးမဩဝါဒပေးရမယ်ဆိုတာကျန်းစာထဲမှာလည်းမရှိပါဘူးနော်အဲ့ဒီတော့ကျွန်တော်ပြောမယ်သူများတို့အလောက်တစ်ခုလုံနေတာကသူများအတွက်ကောင်းကျိုးမဖြစ်ဖ ೇನೆ ဆိုးကျိုးဖြစ်လာတယ်သူများအိတ်တဲ့ချိန်မှာလာပြီးတော့ဒဂွီဂွီဒကွန်ကွန်နဲ့ခေါ်တယ်သူများမအိတ်ရအောင်သူများကခင်ဗျားတို့အနောက်ရှက်ဖြစ်မှကြောက်လို့မပြမခေါ်ပဲနဲ့ခင်ဗျားတို့အထက်ထဲမှာဝင်ပြီးတော့မပြောပဲနဲ့အေးစစ်စစ်နေတယ်။စာလေးနဲ့ပြန်ပြီးတော့အေးခင်ဗျားတို့ဟိုတင်ဖျားရှိခိုးလို့ပြီးလောက်တဲ့အခါကျတော့အားတဲ့ချိန်ကိုအားတဲ့ချိန်ပေါ့ကျွန်တော်လာပြီးတော့ဒီအဖွဲထဲမှာမထည့်ပါနဲ့ကျွန်တော်လာမခေါ်ပါနဲ့ကျွန်တော်အိတ်နေပါတယ်ကျွန်တော်တို့အနောက်ရှက်ဖြစ်ပါတယ်တလူပြောတဲ့အခါမှာခင်ဗျားတို့နားမထောင်လို့ကျွန်တော် Facebook ပေါ်မှာဒီဘာသာရေးအဖွဲ့အစည်းတွေကလို့ကျွန်တော်ကိုလာပြီးတော့ခဏခေါ်တယ်ကျွန်တော်အိတ်နေတဲ့အချိန်ကိုလူမှုရေးလဲနားမလဲဘူးလို့ပြောတော့ခင်ဗျားတို့ကပြန်ပြီးတော့ complain ပြန်တက်တယ်ဘလို့ပြန်တက်လဲဆိုတော့ကျွန်တော်ကလူမှုအခွင့်စမ်းကျင်ပါတယ်ဆိုပြီးတော့ကျွန်တော်ကိုလာပြီးတော့လှုပ်တယ်အဲ့တော့ကျွန်တော်ပြမယ်ကျွန်တော်ကဗဇက်ကပြောကျွန်တော်ကလိန်ပြောနေတာမဟုတ်ဘူးအမှန်တကယ်ကျွန်တော်မှရှိတဲ့ record တွေเนาะလာပြီးတော့မလုံနဲ့အဲ့တော့ကျွန်တော်ပြမယ်ဒီမှာ account ကိုလည်းအပိတ်ခံထားရတယ်ဒီမှာအဲ့လိုလေဆိုတော့သူတို့ကကျွန်တော်သူတို့အဲ့လိုလုံးလို့ရှိရင်ဖြစ်ပလိုက်အောင်ဒီမှာလည်းရှိတယ်တွေ့လားဒီမှာတွေ့လားဒီမှာကျွန်တော်ရေးထားတဲ့ပြောင်းလင်းပြောင်းစားလို့ကျွန်တော်ပြမယ်အားလုံးကိုကြည့်လို့ရတယ်အဲ့တော့ဒီမှာအခုသူတို့ကဖြတ်ထားတယ်ဗျဒီမှာကျွန်တော်ပြောမယ်ကျွန်တော်အကောင့်ကိုလာပြီးတော့အကန့်သတ်တယ်တဲ့ဘာဖြစ်တယ်ညာဖြစ်တယ်လာလို့နော်အဲ့တော့ကျွန်တော်ပြခြင်းလဲအဲ့တော့ဒီတယောက်ပေါ့နော်ဒီတယောက်ကနောက်တော့မှကျွန်တော်ဗီဒီယိုနဲ့ပြမယ်တွေ့လားအကောင့်နေအပိတ်ခံရတဲ့ record တွေအဲ့တော့ကျွန်တော်ကဘာဖြစ်လို့ကျွန်တော်အပိတ်ခံရတာလဲကျွန်တော်ဘာသူ့ကိုဘာမှမပြောဘူးမဖြစ်လို့လေဆိုတော့လူတွေကအလိုက်မသိလာပြီးတော့ဒဂွီဂွီဒကွန်ကွန်နဲ့လာခေါ်တယ်သူများအိတ်နေတာလည်းမသိဘူးသူများဘာလုပ်တာလည်းမသိဘူးအဲ့ဒါလူမှုရေးနားမလည်တာကဘယ်သူတွေလဲကျွန်တော်မြင်နေတယ်နော်
လူမှုရေးလူမှုစမ်းကျင်နေတာကဘယ်သူလဲကျွန်တော်ဒီဥစ္စာကို Facebook ပေါ်မှာတင်သူတို့လုပ်လိုက်မယ် complain နဲ့သူတို့လုပ်လိုက်မယ်ကျွန်တော်ကဟိုဒီမရှိဘူးတို့အဲလူခွန်ရေးမရှိလူမှုရေးမရှိတာတို့လူခွန်ရေးချိုးဖောက်နေတာတို့လူခွန်ရေးစမ်းကျင်တာတို့ကျွန်တော်ကစမ်းကျင်တာလားကျွန်တော်မေးတဲ့အခါမှာကျွန်တော်စမ်းကျင်သလားခင်ဗျားတို့ကစမ်းကျင်သလားနော်ကျွန်တော်မေးနေတာသူများအိတ်နေတယ်မနေ့အလုံနောက်ကြမယ်အလုံနောက်ကြတယ်တစ်ခါနောက်ကြတယ်နှစ်ခါနောက်ကြတယ်သုံးခါပြည့်ရင်အလုံကဖြုတ်ခံမှာနော်အေးရမဝဘူးအေးရမဝဘူးကားမောင်းတယ်ကားတိုက်ပြီးသေးမှာအဲ့ဒါခင်ဗျားတို့နားလည်လား Facebook company ကလည်းလူများ complain လုပ်တာနဲ့ပိတ်လိုက်တာပဲလူများ complain လုပ်တာနဲ့ပိတ်လိုက်တာပဲလူတယောက်နဲ့သေချာဆက်သွယ်ပြီးတော့မမေးဘူးအကျိုးအကြောင်းကို serious စွာမမေးမြန်ဘူး Facebook company လည်း brand brand နဲ့ company ပဲเนาะအဲ့တော့ကျွန်တော်တို့ Facebook သုံးတာပဲကျွန်တော်ကတော့မဟုတ်တာမှလာကိုလုံနေပေါ်တင်ပြောတယ်အဲ့တော့ဒီကောင်လေးလည်းဒီအဖွဲ့တွေပေါ့เนาะဒီကောင်းนี่ฮะမြန်မာနိုင်ငံသားတွေမဟုတ်ဘူးเนาะမြန်မာနိုင်ငံသားတွေမဟုတ်ဘူးကိုရီးယားလားဒါမှမဟုတ်တရုတ်လားတော့မသိဘူးသူတို့อ่ะစောင်းနင်းဘယူဆိုတဲ့ကောင်မသူကမြန်မာနိုင်ငံသားမဟုတ်ဘူးဒီမှာတော့ရေးထားတယ်ရန်ကုန်လို့ရေးထားတာပဲเนาะဒါပေမဲ့သူတို့ရန်ကုန်မှာနေတာမဟုတ်ဘူးသူတို့ရဲ့ဝါရီကိုကြည့်လိုက်ကိုရီးယားเนาะသူတို့စာကတော့ကိုရီးယားစာအဲ့တော့ဒီကောင်ကြီးကသူတို့စီမှာကျွန်တော်သိသလောက်ဆိုရင်ဒီကောင်ကြီးကဘာသာရေးကိုဘာသာရေးလှုပ်ရှားတဲ့ကောင်လေးပေါ့เนาะဘာသာရေးနားလဲတဲ့ကောင်လေးတော့မဟုတ်ပါဘူးသူတို့ဒီမြန်မာစာတောက်အောင်မြန်မာစကားကျွမ်းကျင်ချင်းတောက်အောင်သင်နေပြီးတော့သူတို့ရေးထားတာပြားလေးကျန်းတိပြားလေးကျန်းနားလဲလို့ရှိရင်ကျွန်တော်ပြောမယ်သူတို့တနုကနေနေပဲတော့မှဝေးမပြုတ်မကိုကွယ်ဦးဒီကောင်လေးအခုသူတို့ရတနုကနေနေမှာဝေးပြုတ်ကိုကွယ်နေတယ်ရှောက်ပြီးတော့အဲ့လိုမျိုးတကယ်စစ်မှန်တဲ့ခရိယန်ဆိုရင်ဒီလက်ဝါးကားတိုင်းကိုလုံးဝမသုံးဘူးရှင်းတယ်နော်အဲ့တော့ကျွန်တော်ပြောမယ်ဒီမှာသူတို့ရေးထားတဲ့စံစာတွေကမတောက်တခေါပဲ။ Okay အဲ့တော့ကျွန်တော်ကစံစာဘယ်လောက်ရေးသလဲကျွန်တော်ပြမယ်။ကျွန်တော်ပြမယ်။ကျွန်တော်စံစာဘယ်လောက်ရေးသလဲ။သိချင်ရင်ကျွန်တော်ပြမယ်။ဒီမှာနော်ဒီမှာဒီဒါလည်းကျွန်တော်အကောင့်မှာ။ Okay အဲ့တော့ကျွန်တော်စံစာဘယ်လောက်ရေးသလဲ။ဒီမှာနော်ကျွန်တော်ကသူများလို့မဟုတ်ဘူးကျွန်တော်ကသူစံစာရေးတယ်ဘယ်သူစီမံပို့ဘူးကျွန်တော်အကောင့်ကျွန်တော်အဲ့လိုစံစာသက်သက်ပဲကျွန်တော်ဘာမှမရှင်းတဲ့အရာတွေကိုသူရေးတဲ့အရာတွေဆိုရင်သူများအများကြီးလက်မခံဘူးဒါလား Okay အဲ့တော့ဒီမှာလက်ရှိတဲ့ကျွန်တော် Facebook account နဲ့ကျွန်တော်စာအကျမ်းစာရေးရင်သူများလို့တစ်ချောင်းတစ်ချောင်းရေးတဲ့ကောင်မဟုတ်ဘူးဒီလိုမျိုးရေးတာအစအဆုံးရေးတာတွေ့လာတော့မသိဘူးဒါကျွန်တော် Facebook ပဲဒါလည်းကျွန်တော် Facebook ပဲဒါလည်းကျွန်တော် Facebook account ပဲဒါလည်းကျွန်တော် Facebook account ပဲကျွန်တော်ကျန်းစာရေးတယ်အများကြီးပဲရေးတယ်ဒါပေမဲ့ကျွန်တော်သူများစင်ပို့ဦးဒီမှာလဲကျွန်တော် Facebook account ပဲကျွန်တော်ကျန်းစာရေးတာသူများလောမဟုတ်ဘူးတချောင်းတချောင်းမရေးဘူးဒါလဲကျွန်တော် Facebook ပဲနေကဲကောင်းပြီအဲ့တော့ကျွန်တော်ဘယ်လိုစာရေးသလဲကျွန်တော်ပြမယ်ကျွန်တော်စာရေးတဲ့ခါမှာကျွန်တော်အများအားဖြင့်ကျွန်တော်ကျန်းစာရေးတယ်ဆိုရင်ကျွန်တော်အေးကျွန်တော်ကျန်းစာရေးတဲ့ခါမှာသူများလို့မရေးဘူး။အေး
ဒီမှာသူများတွေကိုကျွန်တော်ပြန်ရှင်းပြတယ်အများကြီးပဲကျွန်တော်ရေးထားတယ်သူများတွေလို့ရေးတဲ့စာတစ်ကြောင်းတစ်ကြောင်းရေးတတ်တယ်သူမဟုတ်ဘူးဒီမှာကျွန်တော်စာရေးထားတာတစ်ကြောင်းတစ်ကြောင်းရေးတဲ့သူမဟုတ်ဘူးအဲ့တော့ဒီမှာလဲကျွန်တော်ဟာဒီမှာလဲကျွန်တော် Facebook ရှိတယ်ကျွန်တော်စာရေးရင်ဘယ်တော့မှတချောင်းတချောင်းမရေးဘူးတိလာတော့မသိဘူးစာတချောင်းတချောင်းမရေးဘူးကြည့်မလားတချောင်းတချောင်းဘယ်တော့မှစာမရေးဘူးစာတစ်လုံးတစ်လုံးမရေးလို့အဲ့တော့ကျွန်တော်ပြောချင်တယ်ပြီးတော့ကျွန်တော်အကောင့်မှာလာပြီးတော့ပေးပါပေးသေးတယ်ကဲအဲ့တော့ကျွန်တော်ပြောချင်တာလူတွေကကျွန်တော်ပြောရင်လည်းကြိုက်မှာမဟုတ်ဘူးရှောက်ပြီးတော့လာပြီးတော့အဲ့လိုမျိုးမလုပ်နဲ့ကျွန်တော်မကြိုက်ဘူးနော်အဲ့တော့သူတို့ဟာတကယ်ဖျားကိုယုံနေတဲ့ဖျားက6ရက်ဖန်ဆင်းတယ်9ရက်မြောက်သောနေ့မှာသာထမနေဖျားသခင်တွေသတ်သာရက်သတ်သတ်သီးသံတရက်ရှိတယ်အဲ့ဒီတရက်ကို24နာရီတော်တွန်းဘာမှမလုပ်ရဘူးလို့ပြောတာရှိတယ်အဲ့တော့ကျွန်တော်ပြောချင်တာဖျားရဲ့အတွက်သတ်သတ်လောက်ရမယ်တရက်ရှိတယ်သတ္တမနေ့မှာဘုရားသခင်ရဲ့နေ့ဘုရားသခင်အတွက်ဥပုံနေ့ဆိုပြီးတော့တတ်တတ်ရှိတယ်။အဲ့ဒီနေ့ကိုမဆောင်မင်းနဲ့နော်။အဲ့ဒီနေ့ကိုကြတော့မဆောင်ထိုင်မင်းနဲ့အခုလို online ပေါ်မှာတခါတည်းသူများအိမ်နေတဲ့ချိန်မှာလာပြီးတော့ green green တကွန်ကွန်နဲ့လာအော်ခေါ်နေတာဒီကောင်မနော်။ဟာဒီကောင်မဒါသူပုံအစီတော်မယ်ဖြစ်နိုင်ဘူးလို့ကျွန်တော်ထင်ပါတယ်သူတို့ကျန်းစာရေးထားတာကြည့်ပါဦးတကီးပင်းတကွမ်ကွမ်းနဲ့ဒီမှန်တွေ့လာသူတို့အဲ့ဒီမှာဒီအဖွဲတွေပေါ့နော်ဒါပေမဲ့ဒီအဖွဲတွေကကျွန်တော်သိတော့လောက်ကတော့ဒီကောင်းကြီးခရစ်ယာန်တဲ့ဘယ်နေ့မှာဝိပုကိုကွယ်လဲဆိုတော့တနုနေ့နေ့မှာဝိပုကိုကွယ်တယ်ကျွန်တော်တနုနေ့သိလဲမဟုတ်ဘူးကျွန်တော်လာပြီးတော့တနုလာပြီးတော့တရားမဟောနဲ့လုံးဝနားမထောင်လားဆူတောင်းလဲကျွန်တော်မျက်စိမိတ်ဆူတောင်းလဲဆိုမဟုတ်ဘူးသူတို့ဆူတောင်းတဲ့ချိန်မှာနော်သူတို့ဆူတောင်းတဲ့ချိန်မှာကျွန်တော်ကမျက်စိမိတ်ဆူတောင်းတာမဟုတ်ဘူးဒီကောင်မကဘာလဲစောင်းနှင်းဖြူလားစောင်းနှင်းပြက်ပက်လားအမှန်တော့ဒီကောင်မတွေဗမာပြည်မှာမဟုတ်ပါဘူးတမင်သက်သက်လှုပ်ရှားနေတယ်ရှောက်လှုပ်နေတာအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်မှလည်းအဲ့ချိန်ရှိတယ်ကျွန်တော်အဲ့ချိန်လာပြီးတော့နောက်တစ်ခေါက်နောက်ရက်လှုပ်ရတော့ကျွန်တော်အဆိုးမပြောနဲ့ကျွန်တော်လှုပ်သိရင်လှုပ်ထိုက်တာလှုပ်မယ်ဒီကောင်မတွေဘာလှုပ်တဲ့ဖျားလဲတော့မသိဘူးနော်ဖျားနဲ့ဘာလှုပ်တဲ့ဖျားလဲတော့မသိဘူးဒီကောင်မတွေဒီမှာလာပြီးတော့သူတို့နာမည်အရင်လည်းမဟုတ်ဘူးဘာတွေလည်းမသိဘူးတွေ့လား
သူများအိတ်နေတာလည်းမနာမလဲဘာမှနားလဲတဲ့အမျိုးတွေမဟုတ်ဘူးလူတွေမှမဟုတ်တာတိရိစ္ဆာန်တွေပဲอ่ะဖျားရှိတယ်တရားရှိတယ်သူများအိတ်နေလားအမှန်မှားဆိုရင်ကဲဥပမာပေါ့နော်လူတယောက်เนี่ยမိသားအရာဖွဲ့ခြင်းနဲ့လူတယောက်เนี่ยစကားပြောခြင်းနဲ့ဘာသာရေးအကြောင်းပဲဆိုကဲဆရာရေးကဲငယ်ချင်းရေးညီငါအကိုရေးအမရေးပေါ့နော်စသဖြင့်ကျွန်တော်ပြောမယ်စသဖြင့်အကိုရေးအမရေးနော်အာဒီနေ့အမနဲ့အမအိမ်မှာလာပြီးတော့ဖျားရှိခိုးခြင်းနဲ့ပေါ့နော်အွန်လိုင်းမှာဆိုရင်ပေါ့အခုကတော့အွန်လိုင်းမှာဆိုတော့ကျွန်တော်ပြောပြခြင်းနဲ့နော်ကိုယ်တိုင်းမှာဆိုတော့ကဲအကိုရေးအမရေးညီရေးညီမရေးပေါ့နော်ကဲဒီနေ့ကျမတို့ Facebook Messenger ကနေပြီးတော့ group ဖွဲ့မယ် group ဖွဲ့ပြီးတော့ကျမတို့ကျန်းစာအကြောင်းဆွေးနွေးခြင်းနဲ့ပေါ့နော်ဘာအကြောင်းအရာကိုကျွန်တော်တို့ပြောခြင်းနဲ့ကျမတို့ပြောခြင်းနဲ့ကဲအဲ့တော့နော်ကျမတို့ ਨੇ အတူပါဝင်ပြီးတော့ဆွေးနွေးပြီးလို့ရမလားကျွန်တော်တို့လည်းပြန်ပြီးတော့ဆွေးနွေးပြီးမလားကျွန်တော်တို့လည်းအတူဝင်ပြီးတော့ဖျားရှိခိုးပေးလို့ရမလားဒါပထမဆုံးလောက်ရမယ်လို့နော်အခုကအတလုံးမဟုတ်ဖဲနဲ့ကျွန်တော်ပြောချင်တာဘာလဲဆို Messenger ကနေပြီးတော့တကွင်းကြီးတကွန်ကွန်နဲ့អော်ခေါ်သူမိတဲ့ဒိန်းဒိန်းတောင်းတောင်းနဲ့နော်အဲ့ဒါကတကယ်သဘာဝမကျတဲ့အလို့ကျွန်တော်ကပြောတဲ့အခါမှာကျွန်တော်ကလူအခွင့်အရေးချိုးဖောက်တယ်လို့လူအခွင့်အရေးစမ်းကျင်တယ်လို့လာပြီးတော့ကျွန်တော်အဲ့လိုပြောပြောပြီးတော့ねကျွန်တော်အကောင့်နေ live ပိတ်ဆိုးနော်အဲ့တော့ကျွန်တော်ပြောချင်တာလူတွေကကျွန်တော်ပြောပြီးမေးပြီးဆိုရင်တော့တယောက်မှဖြစ်ကျွန်တော်ကိုရှင်ပြီးတော့ပြောနိုင်မပြောလည်းမပြောဘူးမပြောနိုင်တာလားမပြောတတ်တာလားတော့မသိဘူးအဲ့ဒါတော့လူတွေတော်တော်များများကကျွန်တော်တွေ့သလောက်ကတော့ကျွန်တော်နဲ့ထိတ်တိုက်တွေ့ပြီဆိုရင်ကျွန်တော်ပြောပြီဆိုတရားမှပြန်မပြောတတ်တော့မပြောတတ်တာလားမပြောရဲတာလားမပြောခြင်းတာလားအေးမပြောခြင်းမှုဆိုတဲ့ရင်အစတွေကလည်းလာမပတ်သက်နဲ့နော်ကျွန်တော်လာပြီးတော့မပတ်သက်နဲ့ကျွန်တော်အေးကျွန်တော်ကပြောရင်သူများနဲ့တော့မတူဘူးအဲ့ဒါပြောလို့သူများတွေကျွန်တော်ဘယ်လိုမြင်လဲတော့မသိဘူးကျွန်တော်တစ်ဆက်တည်းပဲပြောလိုက်မယ်ကောင်းမတရား Facebook ပေါ်မှာကျွန်တော်နဲ့သိအပြင်မှာလည်းသိဘူးတာအတွေ့ဘူးတာလည်းမဟုတ်ဘူးမြင်ဘူးတာလည်းမဟုတ်ဘူးပေါ့နော်လာပြီးတော့စကားပြောတယ်ကျွန်တော်ပြောတယ်ငါလာလာစကားမပြောနဲ့ငါလာလာစကားမပြောနဲ့ကျွန်တော်အခုခဏခဏပြောတယ်ငါစကားမပြောနဲ့ကြာလာတော့ကျွန်တော်ဒေါသထွက်လာတယ်သိလားတော့ထွက်လာတော့ကျွန်တော်ပါလောက်လဲဆိုတော့ကျွန်တော် Google မှာသွားတယ်သွားပြီးတော့ဓာတ်ပုံအာဗီဒီယိုညဉ့်ညမ်းတဲ့ပုံပေါ့ဗျာညဉ့်ညမ်းတဲ့ပုံယူပြီးတော့ငါမိဒီလိုမျိုးလှုပ်ချင်တယ်ကျွန်တော်စာရေးလိုက်ရောကျွန်တော်လာဆဲတယ်ဒါကြောင့်ကျွန်တော်ပြောတာကျွန်တော်လာလာစကားမပြောနဲ့ကျွန်တော်ညဉ့်ညင်းသာသာပြောလို့ရရင်ရမရရင်ကျွန်တော်အဲ့လိုမျိုးလူများအလုံးဝမကြိုက်တာကိုလှုပ်တယ်အဲ့ဒီမှာမကောင်းတဲ့ဒါဗီဒီယိုတွေရှာတယ်ရှာပြီးတော့ကျွန်တော်အဲ့ဒါကို screenshot လုပ်တယ်လုပ်ပြီးရင်ကျွန်တော်ဓာတ်ပုံကို edit လုပ်တယ် edit လုပ်ပြီးရင်ကျွန်တော်ဗာလုပ်လဲအဲ့လိုမျိုးပို့လိုက်တယ်နင့်ငါဒီလိုမျိုးလုပ်ချင်တယ်လို့ကျွန်တော်ပြောပြလိုက်ရောရှင်းရှင်းလေးပဲမိမတွေကျွန်တော်လာလာစကားမပြောနဲ့ကျွန်တော်မကြိုက်ဘူးမကြိုက်တဲ့အကြောင်းရင်းကရှိတယ်ဗာလဲဆိုတော့ကျွန်တော်အဲ့ချိန်မှန်းမသိအလိုက်လည်းမသိမပြောပြရင်လည်းမသိဘူးအဲ့ဒါကြောင့်ပြောအဲ့ဒါပြော Facebook ပေါ်မှာလွန်ခဲ့တဲ့လင်္ကာလာလောက်ကနှစ်လသုံးလလောက်ကတွေ့တာဆိုတော့ကောင်းမတယောက်ရှိတယ်လာခေါ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပြီးတော့ဘာလို့လာလို့လဲဆိုတော့အကိုလည်းပတ်စံပေးပါလားဘာလို့ဖို့လဲဆိုတော့ဒီဇိုင်းတိုင်းပွဲမှာသွားဖို့ကျွန်တော်ပြောလိုက်တယ်မင်းကခရီးရန်လားလို့ခရီးရန်ခရီးရန်ဆိုရင်ဘာဖြစ်လို့ဒီဇိုင်းတိုင်းပွဲနဲ့မင်းနဲ့ဘာဆိုင်လို့လဲဟာလေသူများတွေလုံနေကျွန်မလည်းလုံလို့ရတာပေါ့အဲ့ဒီမဲ့သူလဲဒီအဖွဲ့အစည်းတွေကလည်းပဲသူလဲဘာသာရေးတဲ့မှာအဲ့ဒီခရီးယန် ST တွေမှာဒီဘာဘယ်လိုခေါ်လဲမသိဘူးဒီအဖွဲ့တွေတဲ့မှာဒီအဖွဲ့တွေတဲ့မှာဒီအဖွဲ့တွေကအများသောအားဖြင့်စီးပွားရေးသမားတွေပါကျွန်တော်သိထားသလောက်ကနော်ဒီကောင်တွေကဘာသာရေးတွေလုပ်တယ်ဆိုတော့စီးပွားရေးသမားတွေသူတို့ ਨੇ ပါဝင်လုပ်တဲ့သူတွေကိုသူတို့ကဈေးသုံးပေးတယ်ဒါပါပဲက
ကျွန်တော်မသိတာတော့မဟုတ်ပါဘူးကျွန်တော်သိတယ်ဒီကောင်းလေးကအမှန်တော့ဘာသာရေးလည်းမရှိဘူးဘာသာရေးလည်းတကယ်နားလဲအကျွမ်းကျွမ်းချင်းချင်းသိတဲ့ဟာတွေမဟုတ်ဘူးတကယ်လမ်းထိတ်တိုက်တို့ပြီးတွေးပြီးတွေးပြီးကျွန်တော်ကပြောလို့ရရင်ရမရကျွန်တော်သူများလည်းသွား comment ပေးဘူးသူများလည်းဝင်မလျှော့ဘူးကိုကသူအေးဆေးနေတယ်ကျွန်တော် Facebook ပေါ်မှာစမ်းစာရေးတာရေးတာပဲသူများလည်းသွားမရေးပေးဘူးကိုကသူပဲနေတယ်သူများလည်းသွားမပို့ပေးဘူးအဲ့တော့အခုလိုမျိုးကျွန်တော်အိတ်နေတဲ့အချိန်မှာမအိတ်ရဘူးလာပြီးတော့ခေါ်တယ်ဂွင်းဂွင်းပွန်ပွန်နဲ့အဲ့တော့ကျွန်တော်ကဒီလိုမျိုးလှုပ်လို့ရှိရင်သူတို့ကမကြိုက်ဘူးအေးမကြိုက်ရင်လည်းကျွန်တော်နဲ့လာမပတ်သက်နဲ့ကျွန်တော်ပြောရင်လည်းသူများလို့တော့မဟုတ်ဘူးနော်ပြောရင်တော့တဲပြောမှာအေးနောက်ခါဒီကောင်မတွေလည်းကျွန်တော်ကြိုပြောလိုက်မယ်သူတို့ကဖះကြောင်တရားကြောင်ပြောတယ်တဲ့ကျွန်တော်ပြောလို့ရရင်ရမရရင်မကောင်းတဲ့ဗီဒီယိုတွေပို့ပေးလိုက်မယ်ရှုပ်တယ်အဲ့ဒါမှသူတို့ကျွန်တော်ကိုနောက်ခါလာပြီးတော့မပတ်သက်ခြင်းပါဘာလို့လဲဆိုတော့လူတွေကအဲ့လိုမျိုးလုံးမပေးလို့မရတော့ဘူးကိုလုတ်ခဲ့သမျှအကောင့်ကြီးကအဆိုးဖြစ်သွားမှာပဲဒါပေမဲ့ကိစ္စမရှိဘူးလူတွေကကျွန်တော်ပြောနေတယ်လူလို့သူလို့နားမလဲဘူးကျွန်တော်ပြောတယ်လာလာမပတ်သက်နဲ့ငါလာလာစားမပိုးနဲ့ငါမင်းတို့နဲ့စကားမပြောခြင်းဘူးဘယ်မိမနဲ့မှကျွန်တော်စကားမပြောဘူးအဲ့ဒါပြောညီမတွေနဲ့တောင်စကားမပြောဘူးအမေနဲ့တောင်စကားမပြောဘူးဘယ်သူနဲ့မှစကားမပြောဘူး Facebook ပေါ်မှာလာပြီးတော့မပတ်သက်နဲ့ကျွန်တော်ပြောနေတာနားမလဲဘူးအေးနားမလဲရင်တော့ကျွန်တော်လောက်လိုက်မယ်နားလဲအောင်เนาะနောက်မှတော့ယူအဆိုးမပြောကြနဲ့